Aku bal video ya mana? Kamu lo naik ke dalam ya. Hala. Yang lagi gue, okay. Kamu ini, kan hari, jangan ini dia siapa mana? Bosan, ini dia, dia, so guna wuni ya dia pilih, no? Mana yang lagi jangan jangan biar dia, so, di beli zaman kena kama, belum dah lama pakai yang mana, so, yang mati, kau ye, mobil mah balal eh amin lah, no? Dia hari alam uji dia mah, cakap lo ni dar me. Aku senyum, no? Tiada yang sih, mesti yang sih. Kalau aku kenyang, nampu sih wajar lekam. Yesus bawa, no? Biar kau yang berdiri cium, tapi kau kenyang juga. Kalau boleh tu, Yesus juga yang mungkin juga yang kau pilih. Apa no? Ini di Paris ada yang jadi. Bawa tu, jadi dah now level kau pilih. Aku di Paris ada kami ada tu, alangga Yesus tu asyik kenyang le, no? Yesus tu ada senjata kau pilih. Apa no? Biar jangan orang Thailand, Korea ni ada, Yesus tu ada senjata bawa. Apa no? Dah jangan tu nama ni aku pilih. Kami nanti yang dia Yesus biar dalam mukul biar apa dia, yang jadi tu yang si dia ni, apa biar lecak sama, yang asal asal ni mah, no, yang kedua biar dia, ngamang kan so dia ni, ngaku yang jadi tu dia, ngaku biar dalam mukul biar, tapi yang jadi tu ni biar, ada orang tu mah ada orang mahu ingat, jangan pihak tapi ingat ni, tak kebalun dah ingat ni, aku jangan di nak orang lama kah mah, jangan kedua ada ingat jenis pihak ni, jangan kedua ada di jangan terus cuci jenis, macam yang pihak ni, tapi lupa. Mereka dah tu beri aku lulus sekolah ni, so jauh jauh dari ni ama, dah beri lulus. Yang jadi tu yang si dia Yesus biar dalam mukul biar, biar, tuh mulu dia tarik jadi dalam mukul biar. Apa no? Dan nak buat apa? Biar biar. Kalau yang jadi tu beri tu beri biar. Yesus kita biar, yang jadi tu yang si dia ni Yesus biar dalam mukul biar. Kalau Yesus apa biar lagi? Yesus duri gua kere, apa no? Ni lah bau tu nak kere. Anayoga dia duri kere, toka yang ni duri kere. Ni nama tu nak kira, elok Yesus aku masih tau, pihon babi, kau ini, aku pihon laro me, betul lu awam so, Yesus jua dia ni, jangan lu jangan jitu dia, Yesus lu dia tu, lu dia tu, lu awam, lu dia tu kaya lah, hala, kau tua le, kau lama, kau bangun cima, kau ini, macam mana tu si me, kau kan sudah mesti kaya, kau ini, terus ngaji tu awam lu lebih dek, si dia so, ngaji me jawab, tambah kau ngaji jawab, terus kau ayam kiri lebih awam, kau ini, doa jawab ni tu si dia, lima kau ramai, kau ya di mesir lema. Okay, kau kata tu lupa pihon pao, kami nak kau kaya. Tapi Yesus lupa kaya ni lupa. Lu dah kau kaya, aku kaya mah kaya mau. Lu dah dah kau kaya pihon apa ni? Kami nak, ayo lupa betul lupa ni. Yesus kau jauh ni, tapi jauh saya lupa mah. Ini kaya ni dia mama lupa. Kau kaya ni balu le. Sandi yang pihon sih kau le. Alu mui teh le. Pih, bye bye. Monday to Friday, kau mih dah tu dua, ada sih le. Sabtu tu pasan ni siapa le? Pasan ni pola ni balu le. Apa yang nyale, saya nyale. Lagi apa pihak jenuh utara lah, pihak saya muda lah ramu. Yesus tahu misal, Yesus kita muka pihon macam ni. Okay, so, orang nama tu, no, dia ni dia pihak yang tu pihon macam tu. Dia dia ni guna ni orang sih pihak ni. So di mana sih pihak lu, pada gua lama lagi ni tu sih. Okay no, dia orang jitu yang sih ni, Yesus pihon muka pihon. Tapi Yesus kan, jin so, lagi mana ni kah mah, kamera kahine, muka macam ni, tu jin so balu le, tu dia macam apa? Tu dia mah hobi, nasi ni mana bu? Hobi no, bapa malu, jin song, DJ deh mah, ayah ni jin deh sih ka, yang jitu dia dah mah jin mah pai, bapa malu rumah, tapi payah nak gula ka, kebab mah timsi mili payah ya plan pilih, jin deh mah macam pobi pilih mana, jin deh mah be, tapi senang punya nak mui pua le, kebab mah mui deh, jin mian deh pilih mah le, tapi senang punya nak jin tu, lu sha le, pilih kebab ni pilih apa pasen le, pilih apa pilih, lu gu pasen le. Hala, lugu pasien ni kah bah, abis pi dua le, amen lah pi dua le, cengin pun dua le, lugu ni mui lah le, arah ni ewa aga ni biro, kainan ni abis lah mui lah le, belum mui le, ye eight he mah be clear mui lah, cuma ni ane simpan biro, hobi no, elo Yesus lah le, Yesus le mima bayar ni cuit lah le, elo aga, piang aga melujin bu, melujin mima wang aga cuit de, tau melujin bu, hobi no, elo Yesus balo, ye le mah wuni, piang ye wuni piang mui lah, ye le mah be piang mui lah. Yang mui buat jenis apa? Jiria belala. Jono alam mui amaya payah jiria ni mui lala. Hobi no, yang jika ayam di besi, jauh jenah. Amnya aji sih deh, jauh simpan masuk dalam negara mana. Tadi aja no cuma. Hobi no, cuma naon leh uji. So aku tu buat apa tu? Tahu jiria alamu. Jono buat apa? Jiria macam apa? Tadi jono lu Amerika jauh yang canda lu jita amburi, bahburi tau lah. Tau dia kau, kau setari sublu lalai, nuah cikgu dia, siapa tau? Aji macam apa?
အစမစားပဲနေလို့ရတယ်။တိပြက်လေးဆောက်စားလို့ရတယ်။ရေမရှိလို့မရဘူး။ရေကတိတ်ရေကြီးတယ်ဒါဘယ်ရလို့လား။ဟုတ်ပြီနော်ရေကြောင့်ကျွန်တော်နားမလည်ဘူး။ဟောရေထဲမှာအပြာအရန်လို့လို့တယ်။ဒါမှမဟုတ်ရေရှုပ်ခိုးတယ်ဘာလို့ရလဲ။နံပါတ်1ရေထဲဝင်ရတယ်။တိတ်ရေကြီးတယ်။ကျွန်တော်ယုံကြည်သူတက်တာမှာအရန်ရေကြီးတယ်။ဒါမှမဟုတ်တချို့ကမရပါလဲဆိုတော့ဘာလို့ကနှစ်ချင်းဘာလို့ကနှစ်ချင်းကတော့ရေနစ်ပြီပြီ။မအောင်မဆိုင်ဘူး။ဟုတ်ပြီနော်။အဲ့ဒါကကျွန်တော်သွားပြီးတော့လောရှုပ်ကုန်တာလုံးကုန်တာ။ No.မနေရေနှစ်ချင်းမင်းနာပါရိဇံကယေရှုခံတော်ပါရိဇံကိုခံပါယေရှုခံတဲ့ပါရိဇံဘာလို့တာလဲဂိုင်းကနာတဲ့ဝင်တာမဟုတ်ဘူးတော့အသင်းတော်တွေဝင်တာမဟုတ်ဘူးလူမျိုးတွေဝင်တာမဟုတ်ဘူးယေရှုခံတဲ့ပါရိဇံဝိညာဉ်ကြီးရတဲ့ခံဖြစ်တယ်ဝိညာဉ်အထဲမှာရှိလမ်းကြောင်းရှင်းတယ်ဝိညာဉ်ပိသိက်ခံခြင်းဖြစ်တယ်ဟုတ်ပြီနော်ဘာဖြစ်လဲပြီးတော့ဘုရားသခင်အလိုပြည့်စုံဖို့ဘုရားရဲ့အမှုကိုထမ်းဆောင်ဖို့အတွက်တာတိခံယူတာကျွန်တော်တို့ခံတဲ့ပါရိဇံနဲ့ပေါက်ခဲ့ရယူနာကျွန်တော်ဘဝဟိုကြီးကိုကျွန်တော်ရှင်းပြနေတာသူကရိုမန်ကက်သစ်ကနေမှာကြောင်းလဲလားသူအင်တာနက်ကဆရာရရအင်တာနက်ကဆရာပြောင်းလဲတော့အမှန်တယ်ဒါ first step ပဲရှိတယ်ဒါပေမဲ့ယေရှုပြုတော်မူတာပြုရမယ်ကျွန်တော်ယုံကြည်သူတိုင်းပြုရမှာကျွန်တော်ပတ်စံရှာပြီးပြန်သွားလို့မရဘူးအပေါ်မှာကစားယေရှုနဲ့ကျွန်တော်ရှင်းရမှာမကြခင်ကျွန်တော်ရှင်းရတော့မင်းတို့ဘာလုပ်ခဲ့မင်းတို့လောကမှာကမင်းတို့နောက်ကိုလည်းနားမှာထားထားတာမင်းတို့အနည်း20အနည်း30ဘာလုပ်လဲကျွန်တော်အိမ်နှလုံးပိုင်ပါတယ်တို့အကားသုံးစီးပိုင်ပါတယ်အဲ့ဒါတွေငါမသိဘူးမင်းတို့ဝိညာဉ်ဘယ်နှလုံးရေးသိမ်းခဲ့ပြီမင်းတို့ငါထားရတာမင်းတို့အပြင်ဝိညာဉ်တွေဘယ်ရောက်လို့မြောက်လဲကျွန်တော်တို့အကုန်လုံးဝင်ရမှာတယောက်ဒီနည်းနည်းနဲ့အရာတွေကိုလူတွေကမသိတော့ဘူးဘုကောလေးကလိုက်ပိတ်တယ်တယောက်ကျွန်တော်ဒီနေ့ဘုရားသခင်ကဒါကိုသိလို့ဘုရားကြီးကကျွန်တော်ပြန်ဖွင့်ပြပြီးတော့ကျွန်တော်ကိုလှုပ်ခိုင်းလို့ကျွန်တော်လှုပ်တာကျွန်တော်မလှုပ်ချင်ကျွန်တော်ဒီချိန်မှာအရင်အေးတယ်ကျွန်တော်အေးစစ်အေးရဲမဟုတ်ဘူးကျွန်တော်အေးစစ်ဟိုတယ်မှာအေးလို့ရတယ်ဘယ်နေငယ်ငယ်တော့တော့ဒါပေမဲ့ကျွန်တော်မအေးဘူးအေးချင်တော့အေးပြီကျွန်တော်ရောက်အောင်ဆင်းတယ်ဒါဘာမှမအေးဘူးကျွန်တော်ဖင်လန်နိုင်ငံမှာထိတဲ့အေးတယ်ကျင့်နေတာလူမရနိုင်ဒါမဲ့အဲ့မှာကရင်မျိုးသမီးလေးအောင်သူတို့ခံရဲတော့ဘာသူတို့လဲတကယ်ပဲဖျားရဲ့ကောင်းမြတ်ခြင်းကိုတကယ်ပဲခံစားဟုတ်ပြီနော်ညောင်ဒီနေ့ကျွန်တော်ပြောပြခြင်းလေအရန်ရေးကြည့်ဒီဗတ္တိဇာကောင်းမတော်လဲနားတော်နဲ့လူရှိလို့ကျွန်တော်ပြောပြနေဖြစ်တယ်ညောင်ဒီဗတ္တိဇာကယေရှုခံတော်ဗတ္တိဇာဘာလို့လဲယေရှုပြုတော်အမှုကိုပြုပြရမှာဖြစ်တယ်ဟုတ်ပြီနော်အခုဗတ္တိဇာခံသွားပြီးတော့ငါတို့ကတော့အချိန်တိုင်းကလေးနှုတ်တိုင်းခမင်းချက်ပြီးတော့မဟုတ်ဘူးနော်မဟုတ်ဘူးနော်ကလေးတင်းမမဟုတ်ဘူးဘာလို့လဲယေရှုပြုတော်အမှုကိုဒီလိုဖြစ်တယ်ဟုတ်ပြီနော်မန္တလေးကလေးကိုထင်းရမယ်မိခင်တွေဖြစ်တယ်ဒါမဲ့ကိုနဲ့သက်ဆိုင်တဲ့နေရာမှာမေထုလှုပ်လို့လေအလုပ်ထဲမှာကြည့်လိုက်ဘသူဘာလို့ကနေမချမ်းမှလည်းသူကဆွတောင်းတယ်အခုပါရိဇာခံမိရတယ်ဖျားရဲ့ပိတ်တဲ့ရှာတော့မှဆက်တော့ဟုတ်ပြီနော်မချမ်းမှလည်းသူကိုချမ်းမှဖို့ဖြစ်တယ်မလွတ်မြောက်တဲ့သူလွတ်မြောက်ဖို့အတွက်ဖြစ်တယ်ကိုအားဖြင့် okay ရေရေဘာမှကြောက်ရမှာမဟုတ် in the name of jesus ယေရှုနာမနဲ့ကိုအသုံးပါကိုနာမနဲ့လှုပ်တာမဟုတ်ဘူး okay နော်ကိုပုံမှာဖျားပိတ်တယ်မှာဖြစ်တယ်ဒါကြောင့်ဒီနေ့ယုံကြည်သူရောဆိုင်ကယေရှုပြုတော်မှုကိုပြုလို့ရတယ်ဘာဒီပါရိဇံဒီယေရှုပြုတော်မှုကိုပြုပြရတဲ့အတွက်ဖြစ်တယ်။နံပါတ်1ကိုယ့်ရဲ့မျိုးကျိုးလမ်းကြောင်းမှာကျွန်တော်အဆုံးသတ်မယ်။ကျမ်းစာမှာဘာပြောလဲဆိုတော့စပည့်ရဘူးအဟောင်းထဲမှာလေစပည့်အသေးထည့်လို့မရဘူးလေ။ဘာကိုပြောတာလဲ။စပည့်ဆိုကျွန်တော်တို့ကဟိုဝိုင်တော့ပဲသိတာကျွန်တော်တို့ကမူးဖို့တော့ပဲသိတာပို့ဘူး။ဂျီထဲမှာဝိညာဉ်လမ်းကြောင်းထဲမှာအမင်လာတယ်ဘူးကျွန်တော်တို့မူးပွားလေးမှာပါလာတယ်။အဲ့ဒီအဟောင်းတွေကိုမထုတ်ဘဲနဲ့အသေးလာလို့မရဘူး။ဟုတ်ပြီနော်ဖယားကတတ်ရှင်းတယ်ဖယားရဲ့ဝိညာဉ်အရန်တတ်တယ်ကျွန်တော်ဒီထဲမှာတတ်လာမတတ်ဘူးတတ်နေရမတတ်နေမှာနေလို့ရလားမရဘူးဒါကြောင့်ဘလူကဘာကိုပြောတာလဲဆိုတော့စပည့်ဘူးအဟောင်းထဲမှာလဲစပည့်တွေထည့်မှာဖြစ်တယ်ပွဲတယ်မရဘူးဟုတ်ပြီနော်ဒါကြောင့်ဒီနေ့ကျွန်တော်အခုဒီပရိသတ်ကဘာလို့ကိုယ့်ရဲ့လူလမ်းကြောင်းကပါလာတယ်ဝိညာဉ်လမ်းကြောင်းအားလုံးကိုဒီထဲမှာနှစ်တက်ပြီးတော့ရှင်းမလိုက်တာပြီးတော့ဘာဖြစ်လဲပြန်ထားတဲ့ခါဖယားရဲ့ဝိညာဉ်ကအစ်စ်ဟုတ်ပြီနော်အစ်စ်ကကိုယ်ထဲမှာဝင်လာမယ်အဲ့တော့နောက်ပြီးတော့နောက်တစ်ခုကြောင့်ပြောမယ်အာငါကတော့နှစ်ချင်းခံပြီးအားလုံးလို့သွားဆိုနေတိုင်းနေလို့မရဘူးနေ့စဉ်ဘုရားရဲ့ဝိညာဉ်နဲ့ဆက်လက်ပြီးတော့ကိုယ်ကသစ္စာရှိစွာဆက်သွားတာဘုရားကကိုယ်ထဲမှာတနေ့ပြီးတည့်ရက်ပြီးတည့်ရက်အစ်စ်ပြုတ်ပြည့်ဟုတ်ပြီနော်မာကြော်ကြော်လို့ရှိတယ်ကြော်ကြော်ဆိုအများကြီးပြောင်းလဲလာဒီမှာအများကြီးရှိပါတယ်ကျွန်တော်ဟိုဒီထဲမှာကကျွန်တော်တက်တည်မပါလာကျွန်တော်လည်းခန္ဓာလူကဘုံလုံးတက်တည်ရှိတယ်ဟုတ်ပြီနော်သူတို့မှာအများကြီးတက်တာတွေပြောင်းလဲလာပြီးတော့ဒီနေ့ဘုရားအတွက်ပဲတက်ရှင်လာကြတယ်သူဆိုရင်အရင်တော့အခုဂျပန်နိုင်ငံမှာနော်ကိုဂျိုနန်ဆိုလူရှိတယ်ပင်းစားတော့ဒါပေမဲ့ဒီနေ့အဲ့ရလဲလွတ်သွားပြီးရောဘာလို့လဲဆိုတော့ तू ပစ္စံရှာတာအရင်တော့ကသူ့မိသားစုအတွက်သူ့အမျိုးအတွက်ဘာအတွက်ညာအတွက်ဒါပေမဲ့ဒီနေ့ तू ပစ္စံရှာတာဘာတို့အတွက်လဲဆိုတော့ခရစ်တော်ဘုရားအတွက်ဖြစ်တယ်ဒါပေမဲ့ तू ရတဲ့အင်္ဂလိပ်မှာတုံးတုံးနေတာဒီလိုဖြစ်သွားတယ်ဒါကြောင့်ကျွန်တော်လည်းဒီနေ့ကျွန်တော်မိသားစုတက်တာဘာတို့အတွက်လဲခရစ်တော်အတွက်ဖြစ်တယ်ခရစ်တော်အကျိုးအတွက်ဖြစ်တယ်ဟုတ်ပြီနော်ခရစ်တော်အတွက်အသက်ရှင်မှုအတွက်ဖြစ်တယ်ဟုတ်ပြီနော်ကြောင့်ဒီနေ့ဒီဗရိဇံဒီအမှန်တရားကြီးသောအရာဖြစ်တယ်ကျောင်းပိုင်းဆံခံတဲ့အခါမှာကိုယ့်ရဲ့ဝိညာဉ်လမ်းကြောင်းမှာအမင်လာပြီကိုယ်လည်းမသိဘူး
ဟုတ်တယ်နော်အပူဖီးတွေဘလို့အသက်ရှင်ငယ်ကျွန်တော်တို့ဘလို့သိမလဲဟုတ်တယ်မလားလူတွေဘယ်နှယောက်တက်ခဲ့လဲဘယ်သူတွေဘာတွေလုပ်ခဲ့လဲကျွန်တော်မသိဘူးဥပမာပြောပြတာဟုတ်တယ်နော်ဆိုကောင်းတဲ့အပူဖီးလည်းပြင်းပြင်းမယ်ဆိုးတဲ့အပူဖီးလည်းပြင်းပြင်းမယ်ဒါပေမဲ့အဲ့မကောင်းတဲ့ຢာတွေအားလုံးကိုဟိုတော့တမိဒီနေ့ဒီရေထဲမှာဒီဝဉဏ်နှမ်းကြောင့်နှမ်းမှာရှိတယ်မကောင်းတဲ့မတန့်ရှင်းတဲ့ຢာအားလုံးကိုတမိဒီနေ့ဒီထဲမှာဆေးကြောပါတယ်ဖြတ်တော့ပါတယ်ခိုင်းပါတော့ပြီးတော့ဖះရဲ့ဖိတ်သိမ့်ခြင်းဖះရဲ့ဝိညာဉ်အတိတ်ကိုတမိပို့ချင်တယ်အဲ့ဒီကိုပို့တယ်တာလို့ရှိတယ်ဖះကဘောင်းနဲ့တက်တယ်ဟုတ်ပြီနော်ဟုတ်ပြီနော်ရှင်းနော်အဲ့ဒါလေးဆိုတော့မယ်နော်ဟာလေလုယာဖះရှင်ကိုတော့ကျေးဇူးတင်တယ်ဒီနေ့ကိုတော့နောက်ကလေးထဲမှာရှိတဲ့ဝိညာဉ်တွေကိုတော့ချစ်တယ်ဒီနေ့ကတော့ရှင်မိသားစုတွေကောရှင်ပြမေထူးသူ့ယောက်ျားလွတ်သွားတဲ့ခါမှာသူကြံ့နေတယ်ဆရာတဲ့ညက်လိုပဲတဲ့အတောင်နှစ်ဖက်ညီဖို့ကျမဒီနေ့ကိုရောရှင်ဒီနေ့ကျမခင်မုန်းတယ်လွတ်မြောက်ဆိုကျမလည်းလွတ်မြောက်ချင်ကျမလည်းဒီနေ့ခိုင်းမယ်ညက်လိုပဲတဲ့အိမ်တော်မှာအတောင်နှစ်ဖက်ညီဖို့လိုတယ်သူသိသွားတယ်မြင်သွားစေတယ်ဝိညာဉ်တော်ဖျားသူ့ကိုအလင်းဖွင့်ပြအတွက်ကျေးဇူးတင်တယ်ဒီနေ့ချပြီးတပိလာခိုင်းတယ်ကျေးဇူးယေရှုပြုတော်မှုကိုသူတို့မိသားစုအောက်ဝယ်အောင်ပြုတ်အောင်ဖြစ်တယ်ဒီနေ့ဒီမှာရှိတဲ့သမီးနှစ်ယောက်သူတို့လည်းရောက်ပြီးခိုင်းတယ်သူတို့မိသားစုမှာကောရှင်ဖျားဒီနေ့ခင်မုန်းတယ်တွေရှိပါတယ်သူတို့ကောရှင်ပြဘလို့ချင်နေမဲ့ဖြစ်ဖြစ်သူတို့တွေကနေကောရှင်ပြခင်မုန်းတဲ့တွေကိုတော့စကားပြောမှာဖြစ်တယ်။ငှက်ကအတောင်နှစ်ဖက်မငင်ကောင်းငင်ပြန်လို့မရပါဘူး။အမြင့်ကိုပြန်လို့မရပါဘူး။ဒီတိုင်းပဲအိမ်တော်မှာဇနီးတဲ့နဲ့ခင်မုန်းတဲ့ဟာဝိညာဉ်ကကောရှင်ညီနေမှလိုရာခီးကိုဖျားခင်အသုံးပြုလို့ရပါတယ်။ဒါဝိညာဉ်တော်ဖျားဒီနေ့ဒီသမီးတွေနှိမ့်ချပြီးခိုင်နေပုံမှာအော်ဝေကောရှင်အလုံးလုံးနေဖြစ်လို့ကျေးဇူးတင်တယ်။ဤရေကိုကောင်းချီးပေးတယ်။ဤရေပေါ်ဝိညာဉ်တော်ဖျားကိုတော့ဆင်းကြွလာ။လောလောဆောလောလောပါဒီရေကမှာရှိတဲ့ဒီတစ်ပင်နေမှာရှိတဲ့နတ်ဆိုးဝိညာဉ်ဆိုအားလုံးနာဆွေမသားယေရှုနာမတော်တို့ပဲရှာပါလေဝိညာဉ်တော်ဖျားလောလောဆောဒီကောရှင်ဖျားရေမြက်တွေပေါ်အလုံးလုံးပါသူတို့တက်တာရေထဲဝင်ပြီးတဲ့အခါမှာထူးခြားခြင်းနဲ့တက်တင်တဲ့သူဒီနောက်ကလိုင်းနားမှာလည်းမကပဲမြေကြီးစွန့်နဲ့ကောရှင်တက်တဲ့သူဖြစ်လို့ခြေစော်ပေါင်းချီးမွမ်းပါလေဝိညာဉ်တော်ဖျားလောလောဆောလောလောပါဟာလေလုယာတမိတွေကိုကောင်းချီးပေးတယ်ဝိညာဉ်ရေထဲဝင်ကောင်းချီးပေးတယ်အိုးဒီမှာကြည့်နေသားမီးရောက်စီတယ်သူတက်တာမှာလည်းကိုတို့ထိပါဒီနေ့ကောရှင်ဖျားတော်နဲ့ဆုံးတွေ့ပြီးအကြောင်းမဲ့မဟုတ်ပါဒီအရာတွေကိုပြုတ်ပေါ်ရအောင်ဆုံးတွေ့ခြင်းဖြစ်တယ်တချို့နားမလဲသူတွေရှိခုတော့နားလဲခြင်းပေးပါအချိန်ပြီးရေထဲဝင်နိုင်ဖို့သူတို့မာကြောတဲ့နှလုံးသားတွေကိုကောရှင်ပြကိုတော့တုတ်ချီပါကျေးဇူးတင်တဲ့အချိန်တိုင်းတရာတိတိအလုံးစုံကောလိုပြဆက်ကနေဒီခါမှာကဲဒီမှာရေပြတော်မတော်ခရစ်တော်ဖျားရှင်နာမောင်း၌ဒီပါရိဇာအစီအစဉ်လို့ဆောင်မရအားလုံးဒီပါဝင်ခြင်းအားလုံးကောင်းချီးပေးတဲ့ကောလိုဝဲတို့ကောင်းချီးပေးဆက်ကနေဆုတောင်းပါတယ်ပါဗျာဟာလေလုယာဝိညာဉ်တော်ဖျားတမိတိုင်းတော်မှာကိုရှင်ပြလို့လက်ဆောင်လို့လို့ပါအဲ့ဆိုဟုတ် yes ဝိညာဉ်တော်ဖျားဒီခြင်းမြေနဲ့မြေမြေနဲ့ပြီးမှကိုရှင်ပြဆင်းကြလာကိုရှင်ပြတမိတိုင်းတော်ဒီနေ့ကိုရှင်ကောက်ယေရှုပြုတော်မှုကိုပြုပို့ရတဲ့ကိုရှင်ပြဒီနေ့ယေရှုခံတော်ပါရိဇာကိုခံပြီးပါတယ်ဒါနဲ့တော့ဝိညာဉ်တော်ဖျားလို့လက်ဆောင်
Hallelujah, God, you're the middle of that issue. Then I'm going to tell you the song. Then I'm going to tell you, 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 Jesus to the Mugum, Jesus on a people yet. Believe how you are. When you're not yet on a song. Hallelujah. Hallelujah. Thank you, Holy Spirit. Thank you, God. Hallelujah. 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 When you're not here. Let me then, I want to listen. Fill the Holy Spirit. Yes. Yes. More, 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 more. Hallelujah. Hallelujah. That's the Holy Spirit. Yes. Hallelujah. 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 Diana, Tindy, the King, Sugatopia, you don't move me out with Tindy, a Dutchess of Puamino. Diana, the King, Sugatopia, you don't move me out, a Dutchess of Puamihu, Payashe, Nuroshe, I won't handle you, Camido, Taro, Tashino, when you're up here in Navarro night, Diana, E. Barisa Minglago, Piva E. When you're up here, don't lose all of them. When you're up here, made two of them, you need when you're up here, guys, I'm going to do it. Hallelujah, of course. It means you need to go to nature, you're going to go to the world. Through the time, through Midazuma, when you're the bottom, you're going to go to the world. I'm going to go to the world, because you're going to go to the world. You're going to go to the world, you're going to go to the world. You're going to go to the world. Made two of them, when you're up here, don't lose all of them. Hallelujah, thank you, Holy Spirit. Hallelujah. When you're growing, Jesus. We do want when you're a little song. Hallelujah. Hallelujah. Glory Jesus. Me too. They need to get your sugar up here. You don't want me out. They need a touch of soap. You want me, Lord. Me too. They get your sugar up here. You don't want me out. That doesn't you want me. Payashi, Luroshi, I won't candy to you. Camilo, Taro. That's the wind of Yahin Namaronai, Metua, E. Barisaming Lago, Viva E. เนี่ยเราพยายามให้มุ่งมั่นลุล่าสอนลุล่าอิทธิมิจฉาเกิดเสียพยายามเยสุคือตัวมุ่งกูเยจีส่วนนั้นพิบูยันเดียพิบูยันเยสุคันโลบาริสันเราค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 ันเดียพิบ
Hallelujah.
Hallelujah. More of Holy Spirit. Yes. Hallelujah. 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 Fill of Holy Spirit. Yes. Hallelujah. Touch of Holy Spirit. Yes. Hallelujah. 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 More of Holy Spirit. Yes. Thank you, God. Hallelujah. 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 Yes, Lord. Yes, Lord. Yes. Lord. Hallelujah. Hallelujah. Jesus, my God. Hey, Mupo. Didn't you think I should get up here? Pure old Mumia would think the other person you want me, Lord. Hey, Mupo. The King is sure get up here. Pure old Mumia would think the other person you want me who. Payashe. Nurosin, I won't come here to you. Camino. Faro. The shit of Winopia in the morning. Hey, Mupo. He buries a Minglago. Pay by. ကျေးဇူးတော်ကြောင့်ဟိုအဲ့ကျွန်တော်ဒီဘက်ပြန်နေပြားခင်ကျေးဇူးတော်ချီးမွမ်းတယ်ပြားခင်နောက်ကိုလည်းမှာကြီးတော်မှုကိုပြုနေတယ်တရားပြီးတရားပြုနေပါတယ်ခြေထဲမှာပြုနေတယ်တကယ်လို့ရှိရင်ညီကောင်ကရောက်စီတိုင်းခြေထဲမြေတာလည်းကျွန်တော်ပြောခြင်းနဲ့ဒီနေ့ပြားခင်အသင်ကိုဒီနေ့စကားပြောနေတယ်အသင်ကိုပြားခင်ဒီနေ့ခေါ်နေတယ်ဘာလို့ပို့လဲ ယေရှုပြုတော်မှုကိုပြုပေးရလို့ဖြစ်တယ်။ထို့မှုလို့တာယေရှုပြုတော်မှုကိုလည်းပြုပေးရလို့ဖြစ်တယ်။ကျွန်တော်နိုင်ငံထပ်ပြောခြင်းတယ်။ဒီအချိန်ရှိတော်မှာဆိုရင်ကျွန်တော်မာနာကြီးရမယ်အချိန်မဟုတ်ဘူး။ကျွန်တော်ဘုရားဖြစ်တဲ့တရားဖြစ်တာလည်းမဟုတ်။သင်ဟာယုံကြည်သူဆိုရင်ယေရှုပြုတော်မှုကိုပြုအောင်ပါဖြစ်တယ်။ဒါကြောင့်မလို့ဒီနေ့ရောက်စီတိုင်းကိုဘုရားသခင်စကားပြောနေပါတယ်။ဒီနေ့နောက်ကလ
ဖြစ်တယ်။ကဲစရာမှဖြစ်တယ်။ကဲတင်ရှင်ဘုရားထံကိုပို့ဆောင်ရမှာဖြစ်တယ်။ဒါကြောင့်ဒီနေ့ဘုရားသခင်သင်ကိုရောက်စောင်းရောက်စီတိုင်းကိုဒီနေ့စကားပြောနေတာဖြစ်တယ်။ဟောကြီးဆုံးရောညီတော်ရောက်စီတိုင်းကျောတက်တာများကိုပြင်ဆင်ရအောင်။နောက်ဆုံးသောချိန်ကာလနောက်ဆုံးသောနေ့ရက်ရောက်နေပြီဖြစ်တယ်။ရောက်စီတိုင်းကိုဘုရားသခင်ဒီနေ့ဒီမှုရာလေးအပြင်သတိပေးနေစကားပြောနေခြင်းဖြစ်ပါတယ်။ရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။အာမင်။